ဂွရန်နီတာကြီးနမမြွနဲ့တွင်မြို့သားအောင်ပွဲနေ့အထိမ့်မဲ့အသိပညာပေးတော်ရှိုးကိုယနေ့နေ့9နာရီချိန်ကလူထုခြေပြုပ်ဘုံဌာန Community Center ဘတ်ဆောင်သွန်ခန်းမ၌ကျင်းပခဲ့တဲ့တည်င်းကိုတင်ဆက်ပေးသွားမှာဖြစ်ပါလေရှင်။မင်္ဂလာပါရှင်။အမျိုးသားနေ့အထိမ့်မဲ့တော်ရှိုးစီစဉ်တင်ဆက်ပေးသွားမှာဖြစ်ပါလေရှင်။ဒီစီစဉ်ကိုတော့မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဒေါ်တင်တင်းဝေဒုတိယဦးစီးမှုနှင့်ကျမတော်မူမူဆန်းရုတ်တန့်သုံးတို့မှတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။မင်္ဂလာပါဦးစီးရှင်။ကဲမင်္ဂလာပါရှင်။ဦးစီးအနေနဲ့မြို့သားနေပေါ်ပေါက်လာပုံအကြောင်းကိုဆွေးနွေးပေးစီခြင်းပါတယ်ရှင်။ဟုတ်ကဲ့မင်္ဂလာပါရှင်။မြူသားနေပေါ်ပါလာပုံအကြောင်းအရာလေးကတော့မြူသားနေဟူသည်ပြည်ထောင်စုမြေကြီးမန္တရဲ့ University အုပ်ရေဖွင့်လင်းပြီးရန်ကုန်တက္ကသိုလ်ကိုမြန်မာကောစာတက္ကသိုလ်1282ခုနှစ်ဇာမုံလ70ရက်ခရစ်နှစ်1920ဒီဇင်ဘာ5ရက်ကိုတနင်္ဂနွေနေ့မှာရန်ကုန်ကောလိပ်နှင့်ကျပ်ဆန်ယူသနံကောလိပ်ကျောင်းသားများဟာကန့်ကွက်တပေးမောက်ဆန္ဒပြခဲ့တဲ့နေ့ပဲဖြစ်ပါတယ်ရှင်နေရှိပြည်ကြအစိုးရဟာ၎င်းတို့ကိုနေဆက်ရမှာအကောင်းဆုံးလက်နက်အဖြစ်ပညာရေးစနစ်ကိုတက္ကသိုလ်အုပ်ရေးကျန်းကို1920ဇူလိုင်လ12ရက်ပြင်ခံရဲ့အကောင်းစီစီဝေးမှာတင်တွင်ပြီးတော့အဆိုပြုခဲ့ရမှာတပြည်လုံးလှုပ်လှုပ်ရွရွဖြစ်ခဲ့ပါတယ်အဲ့ဒီနောက်မှာတော့ဇူလိုင်လ18ရက်နေ့မြန်မာနိုင်ငံပြည်ပြည်အတင်းကြီးကအစည်းအဝေးကိုချက်ချင်းခေါ်ယူကာရန်ကုန်တက္ကသိုလ်အုပ်ရေးကိုကန့်ကွက်ခဲ့ကြပါတယ်မန္တလေးမြို့တွင်လည်းလူမှုအစည်းအဝေးကြီးကိုနေချက်ဆွေရကမဟန္တာရဲ့ခင်းနောက်ပြန်ဆွေတော်လှုပ်ဆောင်ချက်များနှင့်ဖိနှိပ်ချွတ်ချယ်မှုများကြောင့်ယာရုမဖေရှားပေးရန်တောင်းဆိုဆန္ဒပြလာခဲ့ကြပါတယ်ရှင်။ဩဂုတ်လတရနေ့မှာတော့ YMBA ခေါ်ဗုဒ္ဓကလျာဏယူဝအသင်းကြီးကကြီးမှုပြီးတော့ဂျူလီဟော့မှာရန်ကုန်မြို့လုံးချွတ်အစည်းအဝေးကြီးကိုကျင်းပကနံပါတ်1ရန်ကုန်တက္ကသိုလ်အုပ်ရေးကိုအများပြည်သူများမကြိုက်ကြတာကြောင့်1920ဩဂုတ်လမှာကျင်းပမယ့်ဥပဒေအဖွဲ့ကဒိုင်ယာကီအုပ်ချုပ်ရေးစနစ်ကိုစတင်မယ်1923အထိဆိုင်းငံ့ထားရင်နံပါတ်2နောက်အခါမှာပညာတတ်များနေပါစီရန်ယူဆပြီးတော့ထိုဥပဒေကိုထုတ်ခဲ့သောပြည်ထောင်စုမြေကြီးမဟန္တာအားမြန်မာနိုင်ငံမှာအပြောင်းရွှေ့ပေးရန်တောင်းဆိုခဲ့ကြတာပဲဖြစ်ပါလေရှင်အဲ့ဒီလိုမျိုးမျိုးကန့်ကွက်နေတဲ့ဇာကပဲ1920စက်တင်ဘာ26ရက်နေ့မှာတော့မြန်မာနိုင်ငံပြည်ထောင်ဒုတိယပြင်ခံစာရဂျီနယ်ကရက်တောက်ကရန်ကုန်အုပ်ရေးကိုထောက်ခံခဲ့ပါတယ်။တပံရန်ကုန်တက္ကသိုလ်အုပ်ရေးကိုအိန္ဒိယပြင်ခံ Transport ကအတည်ပြုရန်ထုတ်ပြန်ကြေညာခဲ့ပါတယ်ရှင်။ရန်ကုန်တက္ကသိုလ်အုပ်ရေးများကတော့နံပါတ်1မြန်မာနိုင်ငံ၌ဤတက္ကသိုလ်တစ်ခုတည်းသာရှိရပါမယ်။တက္ကသိုလ်အောက်တွင်ကောလိပ်ကျောင်းတစ်ကျောင်းသာရှိရပါမယ်။နံပါတ်2ကောလိပ်ကျောင်း၌ပညာသင်ကြားလိုသူများဟာကျောင်းအိတ်ကျောင်းစာနေနိုင်သူများသာဖြစ်ရပါမယ်။နံပါတ်3တက္ကသိုလ်ဝင်စာမေးပွဲမထားရှိတော့ဘဲနဲ့အစိုးရကပြုလုပ်သော High School Final ကို10ရက်စာမေးပွဲကိုအောင်မြင်ရသူဖြစ်ရပါမယ်။အင်္ဂလိပ်စာနဲ့အခြားဘာသာရပ်တစ်ခုခုကိုထူးချွန်အောင်မြင်မှအဆိုပါတက္ကသိုလ်ကိုတက်ခွင့်ရမှာပဲဖြစ်ပါလေရှင်။နံပါတ်၄ဂုံတွန်းနဲ့ဝိဆာရမ်းမှာတခါဖြည့်ဆို၍မအောင်မြင်ပါကနောက်နောက်ဖြည့်ဆို့ခွင့်မပြုပါဘူး။နံပါတ်၅ High School Final အောင်ရေးတက္ကသိုလ်ဝင်ခွင့်ရတော့လဲပဲတက္ကသိုလ်ပြင်ဆင်မှုအတန်းမှာတနစ်နေနိုင်ရမှာဖြစ်ပါတယ်။နံပါတ်6ပြင်ဆင်မှုအတက်မှာတနစ်နေတော်လဲနှစ်ကုန်တွင်တက္ကသိုလ်ပညာရည်များကိုလိုက်နာရန်ရည်ချင်းမရှိသေးဟုသတ်မှတ်လင်တက္ကသိုလ်ပညာရည်များကိုဆက်လက်သင်ကြားခွင့်ရမှာမဟုတ်ပါဘူးရှင်။ဒါကြောင့်1920ခုနှစ်ဒီဇင်ဘာလ3ရက်နေ့မှာရန်ကုန်ကောလိပ်ကျောင်းသားများဖြစ်ကြတဲ့ကိုပါခင်ကိုဘိုးကွန်ကိုပါဦးကိုအောင်တင်ကိုထွန်းဝင်ကိုဖေသိန်းကိုပါရှင်တန်တွေကင်ညီပိတ်ကိုပါရှင်တဝဲကိုလာတင်နဲ့ကိုမောင်အေးတို့ဟာရွှေတကုံစီတီတော်အနောက်တောင်တောင်တွင်စုဝေးပြီးတော့ရန်ကုန်တက္ကသိုလ်အုပ်ရေးကိုတပိတ်မောက်ရန်တစ္ဆာဒိတ်ထံပြုခဲ့ကြပါတယ်ရှင်။1920ပြည့်နှစ်ဒီဇင်ဘာ5ရက်နေ့မှာတော့တက္ကသိုလ်ကျောင်းသားကြီးများဦးဆောင်သောပထမကျောင်းသားတပိတ်ဟာစတင်ခဲ့ရာမြန်မာနိုင်ငံအနေနဲ့ရရက်တို့တဟုန်တို့ပြန့်နှံ့သွားခဲ့ပါတယ်ရှင်။1920ဒီဇင်ဘာ26ရက်နေ့မှာတော့ GCPA ဝန်ထမ်းတို့တင်းကျုပ်ကြီးတရက်ပြုလုပ်ကအောက်ပါဆုံးဖြတ်ချက်များကိုချမှတ်ခဲ့ပါတယ်ရှင်။နံပါတ်1မြန်မာနိုင်ငံရဲ့ရဲမျိုးသားကြောင်းများတည်ထောင်ဖွင့်လင်းရန်နံပါတ်2ရန်ကုန်မြို့၌အမျိုးသားတက္ကသိုလ်ကျောင်းကြီးတစ်ကျောင်းတည်ထောင်ဖွင့်လင်းရန်နံပါတ်3အတင်းချုပ်ကြီးနှင့်ဆက်သွယ်ထားသောသင်ခွင့်များကတည်ထောင်ထားသောကျောင်းများကိုလည်းမျိုးသားကျောင်းများအဖြစ်ပြောင်းလဲရန်နံပါတ်4မျိုးသားကျောင်းများကိုစုပေါင်းအုပ်ချုပ်ရန်လိုအပ်သောစီစဉ်ညွှန်ကြားမှုများကိုပြုလုပ်နိုင်၏အတွက်အမျိုးသားပညာရေးတစ်ခုဖွဲ့စည်းထားရှိရန်ထက်ပါဆုံးဖြတ်ချက်များကိုဥမောင်ကြီးက MA ဥက္ကဋ္ဌအဖြစ်ပါဝင်ပြီးတော့အမှုဆောင်ဖွဲ့ဝင်32ဦးတို့ဖြင့်ဖွဲ့စည်းလိုက်ပါတယ်ရှင်။
ဒီလိုဖြင့်ထောင်ကွန်24ခုနှစ်ဩဂုတ်လ24ရက်နေ့မှာတော့ရန်ကုန်မြို့ဘဟရဲ့ဆွေချင်းချောင်းဥရိယကျောင်းနိုင်မြို့သားကိုလေးကိုစတင်ဖွင့်လှစ်နိုင်ခဲ့ရမှာညမကြာမီနေမြို့ကြီးမှာပါမြို့သားကျောင်းများကိုဖွင့်လှစ်နိုင်ခဲ့ပါတယ်ရှင် မြူသားနေကိုတက်မှတ်ရမှာတော့ပထမဦးဆုံးခရီးရဲ့တပိတ်မောက်ခဲ့တော်တစားမုံ50ရက်နေ့ကိုမြူသားနေအဖြစ်တက်မှတ်တဲ့ကြောင်းအဆိုပြုကြရမှာအားလုံးကသဘောတူထောက်ခံခဲ့ကြ၍မြူသားနေကိုစတင်တက်မှတ်ခဲ့ခြင်းပဲဖြစ်ပါတယ်ရှင် ခေစဲစဲမှာမြို့ချစ်သူရဲကောင်းမြို့ချစ်ကျောင်းသားကြီးများမှအသက်သွေးချွေးပေးဆက်ပြီးတော့ကြားကိုကြားခဲ့ရယူခဲ့သောအမိမြေအမိနန်းအမိကျန်ငန်းအမိစာပေအမိရင်ချင်းမှုစသည်တို့ကိုမပြတ်ပြအောင်ထိန်းသိမ်းဆောက်ရှားရမှာဒီလက်ရှိလူငယ်ကောင်းဆောင်များပင်ဖြစ်ပါကြောင်းတင်ဆက်ရင်းနဲ့မြို့ချစ်စိတ်များပြန်လည်နှိုးကြပါလာစေရန်နှိုးဆော်တင်ဆက်လိုက်ရပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်